加油看这个你立即做多参与他给吧主演把家里呀把路里的嘛那些巡路呀这样呀的他主演你对呀对起呀这些不都够动物的吧没了吧今天地面的心里呀咯第一第四顾昂爷ပြာရောင်လမ်းကွဲဆိုတဲ့ရှင်လေးပဲဖြစ်ပါတယ်ဒီဒီရှင်ကိုခုနောက်ပိုင်းဆန်းစန်းခက်တဲ့နေ H7 က Chorus Pipe လေးကိုပြန်ဆိုထားပါတယ်ကာဘာဆောင်းတွေတော်တော်များများလည်းတည်ဆိုထားတာကိုတွေ့ရပါတယ်ဒီဒီရှင်ရဲ့ Original Key ကတော့ကျွန်တော်တို့ကိုဟော A Key နဲ့တည်ဆိုထားပါတယ်ကျွန်တော်ကတော့ကပ်ပိုးတစ်ပါးမှညက်ပြီးတော့ G Key နဲ့တည်ဆိုမှာဖြစ်ပါတယ်ဒီဒီရှင်ရဲ့ Chord က3ခွက်ထဲပါ GC D ပါတခြင်းအဆဆုံးကိုအဲ့ဒီ3ခွက်ထဲနဲ့ D ကခတ်သွားတာဖြစ်ပါတယ်ကျွန်တော်တို့ G ကနေ C ကိုပြောင်းတဲ့အချိန်မှာပုံမှန်ဆိုရင်ကျွန်တော်တို့ C ကိုဒီလိုခိုင်းပါတယ်ဒီတခြင်းကကျွန်တော်တို့ G ကနေပြီး C ကိုပြောင်းတဲ့ခါမှာလက်ညှိုးရဲ့လက်ကလေးကိုအောက်တစ်ခွက်ရွှေ့လိုက်ပါ C ပါပုံမှန်ဆိုရင်တော့ဒီကွက်က C အတန်းတိုင်းဖြစ်ပါတယ်ကျွန်တော်တို့ဒီသင်းမှာ C အနေနဲ့တုံးပြီးဒီခတ်ပုံမှာဖြစ်ပါတယ် G အောက်တကျိုးချင်းစီဆင်းမယ် C D ပါ G အောက်တကျိုးဆင်းမယ် C ပါ Cတဘောလုံးကဟာပါဖြစ်တဲ့တူကဒီလိုပုံစံလေးနဲ့ဒီကတ်တော့ဖြစ်ပါတယ်ဒီတချင်းရဲ့လက်ကစတိုင်ကဒေါင်းဒေါင်းအပ်ဒေါင်းအပ်ဒေါင်းဒေါင်းဒေါင်းအပ်ဒေါင်းဒေါင်းအပ်ဒေါင်းအပ်ဒေါင်းဒေါင်းဒေါင်းအပ်ဒေါင်းဒီလိုပုံစံလေးနဲ့ကိုကြိုက်တဲ့တမ်ပူနဲ့တခြင်းတစ်ပုတ်လုံးဒီခတ်လို့ရပါတယ်ဒီတခြင်းမှာ intro ရဲ့ verse 1ရဲ့ကိုရတန်နဲ့မတီးခတ်ပဲနဲ့ကျွန်တော်တို့ plug in နဲ့ဒီခတ်ဖို့အကြံပေးချင်ပါတယ် plug in style ကတော့ကျွန်တော်ရှေ့ video တွေမှာပြောခဲ့သလိုပဲ up down up down up downApp ဒီပုံစံနဲ့ internet verse 1ကို plug in နဲ့ဒီလို့ရပါတယ်အခုစာဆုံးတို့ကြည့်ကြပါမယ်လမ်းပေါ်တော့ဘုဆုံးဖြစ်ပြီလားရှေးစရာမင်းငမ်းလက်ဖြဲDeja wezo to zhen yan to ba yao cha ai ma su re ma yin ga kan na ge de ye chi mya bin de sai ma na ge de ti na nya wezo to zhen yan to ba yao cha chi ka ku be du naကြောင်ရောက်ခံတဲ့ကလေလေးတီးချွတ်တော့ဆံရထားခဲ့ပါသူရဲ့မကြနေများဘယ်လိုနည်းနဲ့မှငါဖြစ်ရှင်လို့မရတရားများတဲ့သာသူရဲ့နေတွေညာတွေချီရတော်ဘူးဆုံးဖြတ်ပြီလားရှေးစရာမင်းငမ်းနှပြင်းရင်လေးရဝေဆုံးသွားစေရင်သွားပါရောက်ချအိမ်မဆူရီမရင်ငါပြောင်ရောက်ခံနေကလေလေးပြေးထွားသွားချင်ထားခဲ့ပါသူရဲ့မကြနေများဘယ်လိုနည်းနဲ့မှငါဖြစ်ရှင်လို့မရတရားများနေတာသူရဲ့နေတွေ냐르시야
ူဒီလက်ကပ်ပုံစံနဲ့ဒီရှင်းတဲ့ပုံလို့ဒီကနာမယ်လို့ပြောလိုက်ပါတယ်နောက်ရှင်းတဲ့ပုံကိုပြန်လည်းတွေ့ကြပါတယ်ယေရှုတမန်တော်